แกลาบาบี้ป่ะทีนี้รอเวออูนุอโชใจ้ได้ฉิญญิกูฤตั่วไอ้มาโกดันแชร์แชทซาเลยได้เวออูอโชฉะนี่เลลาบิ๊ดอญ่าวิไปมาเมคะญาฉะนี่เลกูติฉินเนะสุยิงเนาะวิดีโอเลกูอะซะซงไลจีไลยาอ๋อမချက်ခင်မှာကြိုတင်ပြင်ဆင်ရမယ့်ပစ္စည်းများကတော့စီအစိမ့်မုံငပိရီဆွနှင်းမုံစားအချုံမုံအသားမုံချက်တုံကြီးချက်တုံကြီးတို့ကိုထောင်လာပေးပါအဓိကကြတော့ဝက်ဝနုအချုံကိုလုံးဝညီနှံ့မရပဲစားလို့ကောင်းအောင်ဘယ်လိုစီကြောရမလဲဆိုတာတော့ကြည့်ပါမယ်ဈေးရဝလာတဲ့ဝက်ဝနုတွေကိုအရင်ဆုံးရေတန့်နဲ့နှစ်ကောက်သုံးကောက်လောက်စီးပါမယ်ခင်ဗျာအချုံမုံဖြစ်ဖြစ်ပြောင်းမှုမုံဂျုံမုံကြိုက်တာတုံလို့ရပါတယ်အတင်တင်ထည့်မယ်ပြီးလို့ရှိရင်တော့မကြီးရီအနစ်လေးအနေငယ်ထည့်မယ်စားလေးအတင်တင်လောက်ထည့်ပေါ်လို့ရှိရင်ဒါတွေအားလုံးကိုရောသမနေပြီးတော့ညီနှံ့နေတဲ့လုံးဝပြောက်သွားအောင်တော့အချိန်မိနစ်20လောက်နှက်ထားပေးပါမယ်နော်အိမ်မှာမကြီးရေမရှိဘူးဆိုရင်တာမြရေနဲ့တုံးလို့ရပါတယ်ခင်ဗျာအချိန်ပြည့်သွားပြီဆိုလို့ရှိရင်တော့ရေသန့်အနေနဲ့နောက်ထပ်3-4ကောက်လောက်ဆင်အောင်ဆေးပေးလိုက်ရုံပါပဲဒီဥနုအချိုကအတွင်းပိုင်းကိုဆေးပေးရလားဆိုတော့ဆေးပေးစရာမလိုပါဘူးနော်ဒါကြောင့်လဲဆိုတော့သူကအရန်ကိုနုဖတ်ပြီးအထဲရောအပြင်ရောစားလို့အရန်အရလာရှိတယ်กินซ้ํามะล่ะดาวมาหมอรู้สิหิ้งจูฉะตอกมะล่ะกูโลหิ้งฉะซามะล่ะยังๆกูซากาวมาเลยค่ะนะแกดาโซรู้สิเนาะจารย์เราฉะนี้เลโกตวบิรอเสร็จจิบามั้ยตะชู่จ่ารอเวออูโกอสิงไลฉะเลสิบาเลยจารย์จ่ารอดีเวออูโกอสิงไลไม่ฉะบาอูเนาะปอปัสสุนี่แหละยีอูรีแท้มานอกถ้าซาเลอะตึนตึนแท้บามั้ยเนาะญีนั่นเลแตตาสิบุสนวนนี่อเนงแท้มั้ยซะบลินเลตะไกหยอกย้ายอยู่รอထဲပါမယ်နော်။ရှောက်ခါရွက်လေးပါရှိတယ်ဆိုရင်ရှောက်ခါရွက်လေးထည့်လို့ရပါတယ်နော်။ပေါ်ပတ်စုနဲ့ယူဦးလေးထဲမှာကိုချက်မဲ့ဝတ်ဦးလေးတွေထည့်လို့ရပါပြီနော်။ဒီဝတ်ဦးချိုလေးတွေကိုအချိန်ကြာကြီးလဲပြုတ်ပြီးစရာမလိုပါဘူးနော်။15မိနစ်မိနစ်20လောက်ပြုတ်ရင်ရပါပြီနော်။ကြက်လားဆိုတော့အနေငယ်တော့ကြက်ပါတယ်။ဒါပေမဲ့ကိုက်တဲ့ခါမှာကိုက်စားလို့မရသေးပါဘူး။ဘာကြောင့်လဲဆိုတော့အချိန်နူးပြောင်းအောင်မပြုတ်ထားတဲ့အတွက်ကြောင့်ပါ။ကဲရလာတဲ့ဝတ်ဦးလေးတွေကိုအနေငယ်အီးလေးခံထားပြီးတော့လို့ရှိရင်တော့အနီတော့အပိုင်းလေးတွေထပ်ပြီးတော့ပိုင်းပေးရပါမယ်။အကယ်လို့သာဒီဝတ်ဦးကိုတုပ်စားမယ်ဆိုလို့ရှိရင်တော့အချိန်မိနစ်40လောက်ပြုတ်ပြီးတုပ်စားမယ်ဆိုလို့ရှိရင်လည်းအရန်ကောင်းပါလေ။ဒီနေ့ကျတော့ချက်စားမယ်ဆိုတော့အနီတော့အပိုင်းလေးတွေပိုင်းဖြတ်သွားပြီးပြီဆိုလို့ရှိရင်ဒီချာချက်မဲ့ချက်နီလေးကိုတွားပြီးတော့ဆက်ကြည့်ပါမယ်နော်။ချက်မဲ့ဒေအိုလေးထဲမှာစီလေးအတင်းတင်းလောက်ပဲထည့်ပေးပါနော်ပြီးလို့ရှိရင်မညက်တညက်ထောင်းလာတဲ့ကြက်တုံပြူးကြက်တုံညီလေးတွေကိုမွေးလာတဲ့ဒီစီကြတတ်ပါမယ်ဂျင်းလေးပါကြိုက်တယ်ဆိုလို့ရှိရင်လည်းတခါတည်းထည့်ပြီးတော့ချက်နိုင်ပါတယ်နော်ဆွန်းွင်းလေးအနေငယ်ထည့်မယ်အယောင်တင်မုံအစိမ့်မုံလေးအတင်းတင်းထည့်မယ်အဆက်ကြိုက်တယ်ဆိုလို့ရှိရင်မြုပ်တီတောက်လေးပါထောင်းထည့်လို့ရပါတယ်နော်နောက်ထပ်ခင်းညင်သီးကိုကြတော့ကျွန်တော်၃လုံးလောက်ထည့်ထားပါတယ်ဟင်းရဲ့အနှစ်ကောင်ဖြစ်စီဖို့တို့ကြတော့ခင်းညင်သီးအနီတော်လောက်ထည့်ပေးဖို့လည်းလိုပါတယ်နော်အားလုံးတမအောင်လုံးမိပေါ်လို့ရှိရင်တော့ပိုင်းဖြတ်ထားတဲ့ဝက်ဦးနုလေးတွေဝက်ဦးချိုးလို့လည်းခေါ်လေးရှိပါတယ်နော်ထည့်ပြီးလို့ရပါပြီအရာသာကိုကြတော့အချုံမုံအနေငယ်ထည့်မယ်အသားမုံလေးအတင်းတင်းလောက်ထည့်စားလေးအနေငယ်ထပ်ထည့်ပါမယ်နော်ငပိလေးကြိုက်တယ်ဆိုလို့ရှိရင်ငပိကတော့ထည့်လို့ရပါတယ်ငပိကိုကျွန်တော်ရေချိုငပိကိုရွေးတုံးထားပါတယ်အလွန်ကျွန်းထည့်ပေးစရာမလိုပါဘူးအနံ့လေးအနေငယ်ရှိပြီးအရာသာလေးလေးဖို့အတွက်ပါပဲနော်ထည့်လိုက်တဲ့တစားပလာလေးအရာသာလေးအားလုံးတမအောင်လုံးမိပေါ်လို့ရှိရင်ရေလေးအတင်းတင်းလောက်ထပ်ပြီးတော့ထည့်ပါနော်ဒီလိုဝက်ဝနုဟင်းကိုကိုယ်တိုင်ချက်ပြီးတော့တည်တည်ချာလေးလုပ်မယ်ဆိုလို့ရှိရင်ဆိုင်လဲရတဲ့ဆဲစကောင်းပါတယ်နော်အဖုံးလေးပိတ်ပြီးဝက်ဝနုလေးတွေနူးပြော့လာတဲ့အထိကျွန်တော်တို့ထပ်ပြီးတော့ချက်ပါမယ်နော်ဟင်းရဲ့အရေလေးနရေလောက်ခန်းသွားပြီဆိုလို့ရှိရင်နော်ဝက်သားလေးလည်းအနေငယ်နူးပြော့လာရင်အရာသာလေးတွေမြည်လို့ရပါပြီနော်ပေါ့နေမယ်ဆိုလို့ရှိရင်နော်ငံပြာရေလေးအတင်းတင်းထပ်ထည့်ပြီးလို့ရပါတယ်အခုလိုဝက်ဥချိုဟင်းမှာအသေးလေးပါထက်ချက်ချင်တယ်ဆိုလို့ရှိရင်လည်းထက်ချက်လို့ရပါတယ်နော်အရင်ဗီဒီယိုမှာကျွန်တော်ချက်ပြထားပါတယ်အမွေးကြိုင်အတွက်ကြတော့ကျွန်တော်နောက်ထပ်ပြင်းတော့တင်ရွက်လေးအနေငယ်ထပ်ပြီးတော့ထည့်ထားပါတယ်တကယ်လို့ပြင်းတော့တင်ရွက်မရှိဘူးဆိုလို့ရှိရင်နော်အိမ်မှာမဆလာဟင်းခတ်မဆလာထည့်လို့ရပါတယ်နော်ဒီနေ့ချက်တဲ့ဝက်ဥနုလေးကတော့ဘယ်လောက်ထိဣလဲဆိုလို့ရှိရင်ဇွန်လေးနဲ့ပိုင်းဖြတ်တာတော့အလွယ်တကူပြတ်ပါတယ်နော်ကဲဒါဆိုလို့ရှိရင်အိမ်မှာချက်စားလို့ရတဲ့ဝက်ဥချိုးချက်နီလေးလိုက်ပြီးတော့ချက်စားကြည့်ကြည့်နော်ကဲဒါဆိုရင်နောက်တင်ဆက်မယ့်ဟင်းချက်နီအစ်စ်တွေကိုလည်းလက်မလို့ရအောင်လို့ကျွန်တော်ရဲ့ YouTube လေးနဲ့ Facebook လေးကို Like and Share လေးလုပ်တော့ပြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာမင်္ဂလာပါနော်စားလို့ရပါပြီစားတော့တော်တော်လေးကုန်သွားပြီရန်ကောင်းတဲ့ဟင်းလေးရန်လည်းမွေးရနော်အိမ်မှာကောက်ရှင်တော့တာမြာဒီလေးနည်းနည်းလေးညစ်တယ်အနံ့လည်းမွေးစားလို့ကောင candy letter of mine တို့ချက်ခါကြရင်မိပြပြင်းနေမချက်တော့ဘာလို့ဆိုတော့ဥထဲကဥနုတဲ့ဟိုနေနေပျောက်သွားမယ်မိပားလေးနဲ့အသားလေးနုတဲ့တိချက်ချက်
ကြောင်းလေးမျိုးလေးနူးတာတော့မအိမ်ပါဒီအုံနူးလေးတွေကဘာလုပ်ရလဲဆိုလို့ရှိရင်သူ့ကိုဖိုင်းစတိုင်ချင်းတုပ်စားလို့ရတယ်ဒါမှမဟုတ်လို့ရှိရင်ပြင်ပြောတယ်တုပ်စားလို့ရတယ်ပြုတ်ပြီးတော့အချင်းချင်းနဲ့တုပ်စားလဲမိုက်တယ်နော်ရှေ့ပဲတကယ်မညာပြောဦးအိမ်ရှေ့ပဲအဲ့တော့ဒီကောင်ပါနော်နောက်ထပ်ဗီဒီယိုအစ်မကျွန်တော်ထပ်ပြီးတော့တွေ့ပါမယ်ဒီထက်ကောင်းတဲ့ဟင်းချက်ကြီးအစ်စ်လည်းလာမယ်နော်နောက်ထပ်ဗီဒီယိုအစ်မထပ်ပြီးတော့တွေ့ပါမယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအစားအစာမရောကြည့်ရှုပေးလဲရှင်းမရှင်းနဲ့အားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာအားပြီးတော့ဆက်စားကြည့်ကြည့်နော်ရမိတ်